Ya fue con el mangue, el mangue, la echaba la fue. Tu pia en la chimne, todo va bien, yo voy que mame. Vaya eso fue, pudo a chimne, ya fue el salón. ငွေနိုင်ငံဒီအတွင်းသိပ်ဖြင့်သင်းတော်သူတို့တွေ့ပြီးညံသိမ်ွေတော်သူတို့ဒီညီကိုခံရလိမ့်မြို့ွေတော်သူတို့ဒီလည်းနေသိမ်ဘူးကိုရကြလက်တန်းအမှန်တရားကိုသမတော်သူတို့အောင်ကျင့်နာမှုပြည့်လိမ့်မြည်အနာကြတော်သူတို့ဒီအနာကျင်နာမှုကိုရကြလိမ့်မြည်သင်္ဓလုံးခံမာတော်သူတို့ဒီတရားသခင်ကိုမြင်ကြရလိမ့်မြည် ညာရေးကိုလာတော်သူတို့သည်တရားသခင်သာသမီးကိုခံရလိမ့်မည်။အမှန်တရားအတွက်မြေမှန်ခြင်းခံတော်သူတို့သည်ဘဝနိုင်ငံ၏ဝေတော်ကိုခံရလိမ့်မည်။နောက်တွေ့ကြောင့်တရားပြုခြင်းခံရတော်သူတို့သည်မင်္ဂလာရှိကြ၏မင်္ဂလာရှိကြ၏မင်္ဂလာရှိကြ၏ ရှင်ဘုရားဟောကြားခဲ့တဲ့တရားမြတ်တကယ်ထူးတယ်လူလူလူဟာဘုရားပဲဖြစ်မယ်မဲလုံးထင်တယ်လဲတွင်လူတကာတွေကပြောကြတယ်ပရောဖက်တပါးရဲ့ကိုကိုယုံတဲ့အများကဆောင်တဲ့တရားမြတ်သာတော်ပဲမိမလာတွေကိုဟောကြားလိုက်တဲ့ဘုရားမြတ်ကိုချစ်တယ် လူလူဟာဘုရားသားဖြစ်မယ်ယုံကြည်ပါတဲ့ကွယ်လူတကာပါရီပြောကြတဲ့ကိုစိတ်ကိုတည်တယ်မင်္ဂလာတွေပဲတဏှာမှာသာပဲဘုရားသားမျက်ရှင်ရဲ့ကိုတော်ရှင်ဘုရားဟောကြားခဲ့တဲ့တရားမြတ်တကယ်ထူးတယ်လူလူလူဟာဘုရားပဲဖြစ်မယ်ဘယ်လုံးထင်တယ်လဲကွယ် လူတကာတွေကပြောကြတယ်ပရောဖက်တပါးရဲ့ကိုကိုယုံတဲ့အများကဆောင်တဲ့ဘုရားမြတ်သာတော်ပဲမင်္ဂလာတွေကိုဟောကြားလိုက်တဲ့ဘုရားမြတ်ကိုချစ်တယ်လူလူလူဟာဘုရားသားဖြစ်မယ်ယုံကြည်ပါတဲ့ကွယ်လူတကာပါတွေပြောကြတဲ့ကိုစိတ်ကိုတည်တယ် ငလာွယ်ွယ်တနာမှာသာွယ်ဖျားသားမျက်ရှင်ရဲ့ပြာသာမျက်ရှင်ကိုတော်သာဝင်ကျွန်တော်ညာနေပြီပြာမျက်သစ္စာစိတ်တိုင်းကြည့်ပါကျွန်တော်ကြွနေပြီဘုန်းကြီးရဲ့တခင်ဘုန်းကြီးကြီးကြောင့်ကျွန်တော်စုတောင်းမယ် ရှင်ကိုမြော်မလို့သာကြမ်းကြလိုက်ပါလားကွာပျော်ရွှင်စရာများကိုကိုတော့မင်းထွေအမြဲတမ်းစဉ်ပြင်စဉ်လိုချတာအာကုလို့ကြောင်းလျှောက်လိုက်ပါယုံကြည်ခြင်းနဲ့မင်းရဲ့စိတ်ကြိုးကိုတော့ချမ်းမှန်မှာ
Yeah.
Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.
La
Chú Timothy này ba đó nhấp trà để đi bay. Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.
Xin phép thánh đó u nhục chi vui la, cô đó
xe hà chim mông bơ bi cô đơn nó cứ lấy cô phải cho đà I'll tell you what you
xin phi anh ơi, tiếc đâu không nên về, mi miệng tiếc loa qua lối vô cha mẹ quê, quê nhà hữu tâm nhà nghe, thế buổi mà truy lê, đi ta để gom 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 nghe, để đi cạn thế xa xứ cha. Xin phi anh ơi, tiếc đâu không nên về. Mi miệng tiếc loa qua lối vô cha mẹ quê. Thế nhưng cứ từng nhắn nghe, khép bụi mà truy về. Đi ta để gong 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 nghe, chỉ vì cánh cửa xa xôi cha mẹ. Xin nhìn đến những người này, vì cho nhớ từng đi ngóng lối quê. Xin lưu nhớ lại tan dễ anh. Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.
Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.